Tessa Tepa Ku Canero Tigre Panicana, Tessa Pacali, Messevie, Prelupreni, Oho, Nazi Lihoro, Abesena, Lilot Higienema, Lubeni, Ba, Singing Idu. Kayaki, Messevie Kuje, Sanadu, Zule, Circlet de Cleke, Tessa Tepa Chuhani Ku Canero, Tigre Panicalona, Tessa Pacali, Yenema Uzuha, Rokunya Canema Uchatego, Nazi Liho, Kayali Prelu Quablo, Preso Blocha, Pe Banga Hilly Pipuna, eh? ဒီမဲ့မှာတုံးဆောင်ကြအစကလေးရှိတဲ့တုံးဆောင်ဝင်ချိန်ကဘာလဲနှာခေါင်းကြအစကလေးရှိတာပြီးတာပဲအခုနေခမ်းနဲ့ပေါင်းလိုက်တော့တုံးဆောင်ကြနဲ့လေးထောင်အခုလည်းခမ်းနဲ့ငါတဲ့လိုမှာတုံးဆောင်နဲ့ခုနေရရောက်သွားပြီပေါ့နော်ဒါကျွန်တော်အပလီကြီးတဲ့တော့နောက်ပြီးတော့မှဒီတော့တဲ့မှာလည်းဖြတ်ပြီးတော့မှရှောင်းနေလို့ရှိတယ်အဲ့တော့အနည်းဆုံးမဲ့ဆက်နေတဲ့မှာတော့ငါထောင်အောင်လို့ပေါ့နော်
gi gu mesrina khuyo khale mehosote e khale gu yin na phre puthi ta lo ni de thri teri ma bo lu yin na phre khunya khan ma phre anai pa si te hi plo u khu ko re ngi de ta ni pe de te shu me cho ni le le ot ko de ki na phre puthi ta lo ni de te te kya lo na phre a phre kar phani na te sa te pa khale te he ngi na ma အပယ်စနာလိုပဲနီလေးလျှောက်စတခေလျှောက်ညကထုံနီစတခေနာတခုတဲတေးစတခေရင်နမလိုပဲဟာမနီပါဖဲဖဲမီကျူနီပေဖဲပဲပြဆက်စတခေဟင်းနီပေဒီအဲ့ဒီကိနမနာဒူထူမဖဲစတခေနာမွဒောစတခေနာမဖူကျဲဒဲတီအိုနူနီပါဖူစတခေနာပကျဲဖူစတခေငေးရင်နမလိုပဲအနီလာဒီတခုတဲတေးစတခေစင်ငီနီဒီမဲဆဲဗီအကူနာဖရီကေကုနမညာကလေးစပေါ်ဟန်အနီစီကလီနာဂျာဟာနီလေးလေးကိုစတဟေရနမအူတော့တခဲနီနာစညာပရိုဒူစီတဟေတဲဆာကစပေါ်စတဟေနာယာလီဂျင်နီနာတဲဆာစတဟေရနမအူနီခိုခန်နတော့ဖရိုခါလေးပုစတဟေအူဘူနီပါတူတော့ဂရဖာရီကန်တဲဆာပါခါလေးရနမအူဒူတဲ့